ပွားထားတဲ့ file လေးကိုကျွန်တော် double click နှိပ်ပြီးတော့ဖွင့်မှာပြီးသွားလို့ရှိရင်ဒီထဲကကိုဘာကိုပေးခြင်းနော်ဘာကိုပေးခြင်းဘယ် sheet ကိုပေးခြင်းအဲ့တော့တခြားမလိုရတဲ့ဥပမာပေါ့နော်ကျွန်တော်ကဒီမှာ by product customer ဆိုတဲ့ဒီ sheet ကိုပေးခြင်းကျန်တာတွေမလိုဒါဆိုရင်ကျန်တဲ့ sheet ကိုကျွန်တော် right click ထားပြီးတော့ delete နဲ့ဖြတ်ပလိုက်ပေါ့နော်အဲ့ပွားပြီးတော့လောက်တာဖြစ်တဲ့အတွက်နော်ဒီဖြတ်ထားတဲ့ဟာတွေပြန်လို့ကျွန်တော်မူရင်း file မှာသွားပြီးတော့ကျွန်တော်တို့ယူလို့ရတယ်ပေါ့နော် right click ကျွန်တော်တို့ delete လုပ်ပါ okay ပြီးသွားရင်ဒီရောက်လဲမလိုချင်မပေးချင်ဆိုရင် right click delete okay ပေါ့နော် yes ပေါ့ထားပါတော့နော် okay ဆိုတော့ဒါဆိုပြီးသွားပြီလေကျွန်တော်တို့ဒီမှာ excel ဒါပွားထားတဲ့ file မှာပဲ excel နော်ဟိုဒီ sheet တစ်ခုတည်းပဲကြံခဲ့တယ်ပေါ့ပြီးသွားရင် control s လေးတော့နှိပ်ပြီးတော့တင်ပေးဖို့လိုတယ်နော် control s okay ရပြီဒါလေးပဲဒါဆိုရင်ကျွန်တော်တို့ဒီ file လေးကပွားထားတဲ့ file ထဲမှာကျွန်တော်မလိုအပ်တဲ့ sheet တွေကိုဖျက်လိုက်တယ်ပေးချင်တဲ့ sheet လေးကိုပဲထားခဲ့တယ်ဒါပဲလေကျွန်တော်ပြီးသွားရင်ဒီကောင် control c copy ယူပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကိုယ့်ရဲ့ set မှာပေါ့နော်ဟို still လေးထိုးပါ still ထိုးပြီးသွားရင်ကျွန်တော်ဒီမှာလာပေါ်လိမ့်မယ်နော်ဒီလိုမျိုးဘာတန်းတစ်ခုနဲ့ထွက်လာလိမ့်မယ်ဆိုတော့အဲ့ဒီ double click နှိပ်ပြီးတော့ဝင်ပြီးသွားရင်ဘာလို့မကျွန်တော် control V နဲ့ paste ချပေးလိုက်အဲ့ဒါဆို still ထဲကိုရောက်သွားပြီဖြစ်ပါတယ်နော်အဲ့လိုလေးသွားပေးပါနောက်ပိုင်းပေါ့နော်ဟိုရှိတယ်အများကြီးရှိတဲ့ file တွေကနေတစ်ခုခုဖြတ်ထုတ်ပြီးတော့ပေးချင်တာတော့ဘာလို့ဆိုရင်အဲ့ file ကိုတစ် file သာပွားလိုက်ပွားတဲ့ file မှာပဲကျွန်တော်တို့ကြိုက်သလိုလုပ်ဖြတ်တာတော့နော်ပြင်တာတော့ကြိုက်သလိုလုပ်လို့ရတယ်မူရင်းထားတာဖြစ်တဲ့အတွက်မူရင်းကိုသွားပြီးတော့မထိခိုက်ဘူးနော်တကယ်လို့ဖြတ်လိုက်တဲ့ file တွေပြန်လို့ချင်တယ်ဆိုတော့မူရင်းထဲမှာပြန်ပြီးတော့နော်ဒါပြန်လို့ရပါတယ်နော်ဒါဆိုဒီဗီဒီယိုအကျိုးရှိလာမယ်လို့ထင်ပါတယ်နော်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးရင်လုပ်ပေးသွားပါအောင်ကျွန်တော် page အသစ်လေးကိုလည်း like မလုပ်ရသေးလို့ရှိရင် like လုပ်ပေးသွားပါအောင်နော်နောက်ရက်ဒီမှာနောက်ဗီဒီယိုတွေနဲ့တူကျွန်တော်ပြန်လာခဲ့ပါမယ်တခုခုမေးချင်တာရှိတယ်ဆိုရင် Messenger မှာလည်းလာမေးလို့ရပါတယ်နော်